နာသာကဝန်ကြီးချုပ်ဦးမေအောင်လည်းအားနေစာပြီးတော့နာသာကအစိုးရတည့်ရလို့ခါတော့ခေါင်းမပိုင်နိုင်ငံကောင်းဆောင်တက်မလို့နဲ့နိုင်ငံတော်ဝန်ကြီးချုပ်တွေအင်းနော်ခါတော့ခေါင်းထဲမှာချီးပဲရှိကြလားအဲ့လိုပါလို့မိကလာပါထုံးစံနိုင်ကျွန်တော်ကတော့ဒီဘက်ကကဲရိုတာကျွန်တော်ဒီနေ့ကတော့ဖေဖော်ဝါရီလ 29日တရားတစ်ဆင့်လေးဦးမွားဖြစ်သွားတဲ့စိုးရောကကရင်ပြည်နယ်ကော့ဂရိတ်မှာတော့ကျွန်တော်ဆက်လက်လက်နက်ချာဆိုကျွန်တော်သိရပါတယ်စိုးရောကျွန်တော်ဒီနေ့နောက်မှာသတင်းကောင်းလေးတွေကတော့နှစ်ပုတ်သုံးပုတ်လောက်ပဲရှိပါတယ်အဲ့တော့ပထမဆုံးသတင်းကောင်းလေးတစ်ပုတ်ကတော့ဟိုဘက်ကဘောမရီအောင်ဒီသတင်းကြားရင်တော့တော်တော်လေးကိုဆက်ပြီးတော့လောင်းအောင်ပါမင်းများမျိုးနယ်မှာရှိတဲ့စစ်ကောင်စီတိုင်းဘူကိုလေ့ကျ
ဖို့ကိုလေ့ကျင့်ရင်တင်တန်းကျောင်းအောင်ရခိုင်တက်တော်အေးမှာဖေဖော်ဝါရီလ26ရက်နေ့ညနေပိုင်းတွင်တိမ့်ပတ်လိုက်ပြီဖြစ်ကြောင်းသိရပါတယ်ဆိုတော့ကအဆိုပါတိုင်းဖို့ကိုလေ့ကျင့်ရင်တင်တန်းကျောင်းအောင်ရခိုင်တက်တော်မှာပြီးခဲ့သည့်ဖေဖော်ဝါရီလ10ရက်နေ့လေးဟာစတဲ့တိုက်ခိုက်ပြီးတော့ကျွန်တော်တို့ကိုရဲမြောင်နေမှာမင်းညားတွေဟာအပိတက်တိုက်ခိုက်တိမ့်ပိုက်နေပါတယ်ဆိုပြီးတော့ကျွန်တော်တို့ Western U ကကျွန်တော်ဖော်ပြထားပါတယ်ဆိုတော့ဒါလေးကတော့ရခိုင်တက်တော်အေရဲ့ကိုရဲပိုင်းအတွင်းမှာလက်ဆွမ်းပြတဲ့တင်းတွေကိုကျွန်တော်တို့နှိစင်ရေးဆဲကိုကြားနေရတာပါအဲ့တော့ဒုတိယတင်းကောင်းလေးတစ်ပုဒ်ကတော့ People Spring ကနေဖော်ပြထားပါတယ်မန္တလေးတိုင်းစင်ကူးမြို့နယ်ကြီးတောက်ပေါက်ကျွော်မှာရှိတဲ့စစ်ကောင်စီခန့်ထားတဲ့အုတ်ချွေရီမှုတိုးနေပြူစောဒီအဖောက်ဝင်တိုးကိုမင်းရတဲ့ကျွန်တော်ဖေဖော်ဝါရီလ25ရက်နေ့နနက်7:00ခွဲခန့်ကဒီကျွန်တော်မန္တလေးတိုင်းစင်ကူးမြို့နယ်မှာရှိတဲ့ထက်တန်းကျောင်းဒီကျွန်တော်ရှေ့မှာပြစ်ခတ်ခံပြီးတော့တေဆုံးသွားပါတယ်ဆိုဒေသခံများကပြောပြထားတယ်ဆိုတော့ကမင်းတို့ခုနောက်ပိုင်းဆိုမင်းတို့ရက်ွက်အုတ်ချွေရီမှုတွေတယောက်ပြီးတယောက်လှည့်နေလာပါလေဦးမယ်မင်းတို့ဘက်ကဒီကျွန်တော်အတင်းရတဲ့မှစစ်မှုမထမ်းမနေရဆိုကိစ္စနဲ့ပတ်သက်ပြီးတော့ရက်ွက်တွေမှာလိုက်ပြီးတော့အေဂျင့်ကောက်တဲ့ကိစ္စတွေအတင်းအဓမ္မကျွန်တော်တို့ပေါ်တာဆွဲတဲ့ကိစ္စတွေရောမင်းတို့ကောင်နေစိုးရိမ်တဲ့ဟာလို့ကျွန်တော်ပြောထားပါတယ်။နာရေးဖိစာကြိုပြီးတော့လှုပ်ထားပါဆိုကျွန်တော်တို့ဘက်ကလည်းသတိပေးထားပါတယ်။အဲ့တော့တတိယသတိပို့ကတော့ကျွန်တော်အရန်ကိုလေးစားတဲ့ရန်ကုန်မြို့ပြ UG တွေရဲ့လှုပ်ရှားမှုတွေပါ။မနေ့ကဒီကျွန်တော်ရန်ကုန်မြို့မှာမာဆာလာခိမပြီးရင်မာလာကီပြရမယ်ဆိုပြီးဇလုံးပါတယ်။ဘာနာတွေကိုမနေ့ကချိန်ဆထားတဲ့ဓာတ်ပုံတွေတို့ကျွန်တော်ဘေးနားမှာချပေးထားပါတယ်။အဲ့တော့ရန်ကုန်မြို့တနေရာမှာလေဖေဖော်ဝါရီလ25ရက်ညနေ၌အုံး community အဖွဲ့သားများကဦးဆောင်ရေးမာဆာလာခိမပြီးရင်မာလာကီပြရမယ်ဆိုသာသားပါလေဘန္နာတွေကိုချိန်ဆွဲပြီးတော့ဆန္ဒထုတ်ပေါ်ခဲ့ပါလေဆိုတော့ကျွန်တော်ညီကိုလေအနေနဲ့ရောကျွန်တော်တရေထားပါကျွန်တော်တရေရတာဆိုကျွန်တော်ခုနောက်ပိုင်းဆိုစစ်ကောင်စီအဖွဲ့ဝင်တွေကအခြေသားပို့ဆောင်တွေဝေးပြီးတော့မနေ့ရက်ဆိုရင်ရန်ကုန်မာလာဒီကျွန်တော်မရန်ကုန်မာလာမတူလူဝင်လေးနှစ်ယောက်ကိုအကြောင်းရင်းမရှိဘဲနဲ့ကျွန်တော်ကားပေါ်အတင်းဆွဲခေါ်သွားပါလေဆိုတရေတက်လာတယ်ဆိုတော့ကျွန်တော်ညီကိုလေကိုယ့်ရဲ့ပိုင်းတွင်းမှာသွားလာလေတရေထားပါအထူးသဖြင့်ရခိုင်မောင်နှမတွေအကြောင်းမရှိဘဲနဲ့ကျွန်တော်ခီးသွားလာရင်မလုပ်ပါနဲ့ကျွန်တော်ဒီစကားတွေကိုနှစ်တူကကျွန်တော်မောင်နှမတွေစေတနာလေးနဲ့ကျွန်တော်တရေပေးတယ်ပေါ့နော်အဲ့တော့ဒါကျွန်တော်နောက်မှာအကျိုးဆုံးပထမဆုံးကြည့်ရမယ့်ဗီဒီယိုဖိုင်လေးကတော့မင်းအောင်လိုက်စစ်တပ်ထဲမှာဘယ်လောက်ထိအောင်တက်ပြက်နေလဲဆိုတဲ့ကိစ္စကိုဗိုလ်ကြီးနေမျိုးစင်ကနာဖခတိုင်းမှုကိုလေလက်သိနဲ့ထိုးတဲ့စစ်တွေဒါကစားတိုင်းမှုဆိုပြီးတော့ကျွန်တော်ဗီဒီယိုဖိုင်လေးနောက်မှာရှိပါတယ်ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်တောင်ပြတန်းတနေရာနှုတ်ဆက်ပါတယ်ဖေးစင်ပြအားလုံးကျွန်တော်ခီးတွေလက်ဆောက်သွားနေပါတယ်အခုရေးကြည့်တဲ့သတင်းလေးတစ်ခုပြောချင်လို့ပါရေးကြည့်တဲ့သတင်းကလည်းပဲဒိုမီနို effect အရာတောက်လျှောက်ဖက်စစ်ကြမ်းဖက်တဲ့ထဲမှာပြိုကွဲမှုတွေထိပ်ပိုင်းချင်းချင်းလုံးဝမခံမရနိုင်တော့ဘဲနဲ့ပြစ်ခတ်တပ်ဖြတ်မှုမျိုးတွေအထိဇက်တိုက်ဖြစ်လာနိုင်ကြရှိတဲ့အခြေအနေတွေမျိုးလို့ပြောရတာဖြစ်ပါတယ်အခုရပိုင်းတော့တဲ့မို့သတင်းကတော့လက်လက်ဆက်ဆက်ပါပဲစစ်တွေနဘခတိုင်းမူအပတ်စဉ်စစ်တက္ကသိုလ်39ကဗိုလ်ချုပ်ထင်လန့်ဦးနဲ့ဓာကဆစစ်တွေဓာကဆမူလုတ်တင်26ကမျိုးမင်းလက်တို့နော်သူရုံးခန်းထဲမှာစစ်စင်ကိစ္စတွေမြင်းညခုံကြရင်းနဲ့လက်နဲ့ချတာတွေဖက်ပြောင်းတာတွေရေတပ်တွေအကုန်လုံးနဲ့ပြစ်မြုပ်ခံရတဲ့ပတ်သက်လို့ဓာကဆမူနဲ့တိုင်းမူနဲ့အမှအမေပေးစကားပြောရင်းနဲ့ရန်ဖြစ်ကြတယ်ဗျဟာဖြစ်ကြတယ်ကြာလားတိုင်းမူကသွားကျူးတယ်ဟာဒါကစားမှုကနှခေါင်းယိုးကျိုးတယ်ပေါ့။အဲအလုံးကတော့အဲစစ်တပ်တို့39ကတော့လက်ဝေးတွေပဲတင်ခဲ့ဖူးတာပေါ့။ထင်လန်ဦးကတော့ကျွန်တော်ကောင်းကောင်းသိတာပေါ့။လုတ်တင်26ကတော့ကျွန်တော်ထဲနှစ်နှစ်ငယ်တယ်ဆိုတော့ကျွန်တော်မျိုးမင်းလက်ကတော့သိမသိဘူး။ဆိုတော့39နဲ့26ဆိုတာအဲအရာရှိသက်ရဘယ်လောက်กว่าသားမလဲဆိုလို့ရှိရင်9နှစ်လောက်กว่าတယ်ဗျအကြားထဲမှာပေါ့နော်။အဲတော့9နှစ်လောက်กว่าတဲ့လူကိုတော့ပြန်ထိုးနေပြီးရုံးခန်းထဲမှာတိုင်းမှုအဆင့်ကိုဒါကစားမှုအဆင့်ကမခံတော့ဘူးမခံနိုင်တော့ဘူး။ဒီမင်းလောက်တာမဟုတ်တော့ဘူးဆိုပြန်ထိုးပြီဆိုတော့အာအရဝင်တာစရာပေါ့လေအဲ့တော့ပြက်နေပြီဒါတော့မှပြစ်ခဲ့တာတည်မဲ့ရှိသေးတယ်အခုစစ်မှုဒဏ်ဟောင်းနေနော်တောင်တွင်းကြီးမှာလက်ကျင်ခုနှစ်ကနေပြီးတော့တင်းတန်းဆင်းလိုက်ပြီစစ်မှုဒဏ်ဟောင်းကြီးတွေအသက်ကြီးတွေက60ကျော်62 63အဲ့လူသူ့အတူတော်မှတောင်မွေးနဲ့ထောက်ရှောက်မဲ့အရွယ်တွေကိုခုပါလေအမှုတွေဖြစ်ခန့်ပြီးတော့တိုက်ပွဲပြောင်းဝင်မှုလုပ်နေတယ်ဆိုတော့
ဖက်စစ်ချမ်းဖက်တိုက်ရဲ့နောက်ဆုံးအခြေအနေကတော့ရင်လေးပွဲရပါပဲနောက်တော့ကျွန်တော်ဒါလေးကတော့မနေ့စောစည်းလေးမှာအရန်ကိုမင်္ဂလာရှိတဲ့သတင်းလေးကိုကျွန်တော်ဘိုးကြီးလေးပြသရင်ပြန်ပြီးတော့ပြောပြတာပါမင်းအောင်လိုက်စစ်ကွက်တက်တယ်မှာဘယ်လောက်ကြောင်တက်ပြက်နေလဲဆိုကျွန်တော်တိုင်းမှုအစစ်နဲ့တက္ကသမှုအစစ်နဲ့အချင်းချင်းထထိုးပြီးနှာခေါင်းလုံးကျိုးသွားတယ်ဆိုတော့မင်းအောင်လိုက်စစ်ကွက်တက်တယ်မှာဘယ်လောက်ကြောင်တက်ပြက်နေလဲကိစ္စလို့ကျွန်တော်မောင်တို့မှလည်းပြန်ပြီးတော့ share ပေးတော့ကျွန်တော်နောက်မှာအခုဆိုရင်မင်းအောင်လိုက်စစ်ကွက်တက်ကထပ်ပြီးတော့ရက်ွက်ထဲရေးမှာဟိုတလောကဆိုရင်ပေါ်တာမဆွဲပါဘူးဆိုပြီးတော့ loud speaker ကြီးနဲ့လိုက်ချင်ကြတဲ့အပြင်ဟောပဲအခုဆိုရင်တော့စမတ်ကတ်တွေကိုဘလုံးမနေရဆိုရင်နောက်မှာအတန်ကျစနေတဲ့ဒီကောင်လေးဘက်ကပြည်သူတွေကိုစမတ်ကတ်နဲ့ထိ ंछ ုပ်ချင်လို့ပြည်သူတွေမလုံးမနေရစမတ်ကတ်ကိုဆိုရင်နောက်မှာအတန်ကျစနေလိုက်လံကျင်ကြတဲ့ video file ကိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာလောကပြည်သူပေါင်းတို့ခင်ဗျာနိုင်ငံသားစစ်စေးကကိုင်ဆောင်ကြသူတိုင်းစမတ်ကက်ပြည်သူကြရမှာဖြစ်ပါသည်ကြည့်ရအောင်နော်ဒုနေကောင်းတို့လူမှုကြီးကြီးနဲ့ပြည်သူရဲ့ဝန်ကြီးဌာနမှာရက်ွက်အတွင်းတို့အကြီးအကဲကကိုယ်စီဆောင်ရပြည်သူခွင့်ဖြစ်ပါ၍စမတ်ကက်ပြည်သူရဲ့စိတ်မပေးရသေးဘူးများ26ရက်2024ခုတနင်္လာနေ့ညနေ4နာရီချိန်နောက်ဆုံးကားလေးဝေဝင်ရွက်ွက်အုပ်ချုပ်ရေးမှုနေတို့လာရောက်ဝင်ပြီးပြင်းရပါရဲ့ဆက်မှန်အပြီးပြင်းကျင်ရပါပြီခင်ဗျာနော်အဲ့တော့ကျွန်တော်မောင်တော်မားရဲ့ကြားရတဲ့အချိန်မှာဒီဗီဒီယိုဖိုင်လေးကတော့လွန်ခဲ့တဲ့တရနေ့တည်းကကျွန်တော်နိုင်အောင်မှတွေ့နေရပါဘူး။အခုဆိုရင်တော့ရက်ွက်အုပ်ချုပ်ရင်းမှုတွေထွေးအုပ်ရင်းဒီကျွန်တော်တို့ရဲတွေစစ်ခွေးတွေပေါင်းပြီးတော့အတင်းရမှာကျွန်တော်စစ်စေးဂိတ်တွေမှာကျွန်တော်မောင်တော်မားခီးသွိုင်းတွေ့ပါလိမ့်မယ်။ဒီကောင်ဒီဘက်ကမှတ်ပုံနေတော့မတောင်းလို့ဒီကောင်ဒီဘက်ကတောင်းတာစမတ်ကတ်တစ်ခုပဲရှိတယ်။မှတ်ပုံနေရအတူတွေပါလေလုံးလို့ရတယ်လေ။မှတ်ပုံနေတဲ့ဒီဘက်ကမယုံဘူးတဲ့။စမတ်ကတ်ကြတော့လူကိုယ်တိုင်တွားရောက်ပြီးတော့လောရတဲ့အတွက်ကြောင့်စမတ်ကတ်ကိုမလုံးမနေရဆိုပြီးရက်ွက်ထဲမှာလိုက်လံကျင်းညာပြီးတော့ပြည်သူလူထုကိုဒီစမတ်ကတ်နဲ့ထိ ंछ ုပ်ဖို့စူးစမ်းနေတဲ့ဒရင်းလေးကိုကျွန်တော်ပြန်ပြီးတော့ share ပေးလိုက်ဆိုတော့ကျွန်တော်နောက်မှာမင်းအောင်လေးစစ်ခွေးတက်ကကျွန်တော်စစ်ခွေးတက်ကောင်ရခိုင်တက်တော်အေးရဖန်းစီရမိတဲ့အချိန်မှာမင်းအောင်လေးစစ်ခွေးတက်ကောင်ဘလောက်တောင်ဆေးသုံးထားလဲဆိုတော့ကျွန်တော်တို့ဖြစ်နေပြီးတော့နောက်မှာဒီကိစ္စနဲ့ပတ်သက်ပြီးတော့လေအပသာအောက်တန်းသားဘောမဇော်ဖုံးရဘလို့လေးလောင်ထားဆိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ကဲဟိုမှာချင်းနော်မင်းလာမင်းလီဘောစကားပြောလာလားထဲမှာရှိတယ်ထဲမှာတယောက်ရှိတယ်မင်းတယောက်တည်းလားဒီတော့ဘာလို့လဲ။ဟိုပါကြီးဟောအပသာစီကိုတုံးတုံးလေးကိုအိတ်နေရနော်။ဖေးပြရအောင်ကျန်ပါ။အေးရရောက်ပါ။အေး။မစ္စတာမလား။စောက်ပဲစီပဲ။ဘယ်ဘယ်ကလည်းကဘုံမ။ကျွန်တော်ပြေးချောင်းကိုခေတော့လေ။ဟာထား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 မင်းကဟာနော်။ဘုံမကြီးလာကြည့်နော်ပြောင်း။ဘုံကြီးလာမလာတိုင်နော်။ဘုံမလာ။ဘုံမကြီးတိုင်နော်လာဖို့။ဘာဒီကျွတ်ပေါ်တော့။ဘာဝဲတရားလာလို့ပြန်ကိုထွက်ဝဲတရားဆင်းကြောင်းနေတယ်ဘာဘူးဝဲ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 ဟဲ့ဒီဘူးဝဲနင်ဝဲပြလိုက်နော်အပသာစီပွေးလာကြည့်နော်ရောင်းနေနောက်တော့မရှိတော့ဘူးဆင်းကြောင်းနေဖြစ်တော့လေဒီကောင်ပေါ်ကျွန်တော်တော်နဲ့ဟဲ့ဘူးမအောင်စီပွေးရင်ကြည့်အောင်ဘူးလာတယ်မဲအဲ့နာဝဲပြလိုက်တော့ငါမြင်တယ်မကြားဘူးဘူးဝဲပါဝဲပြီလေဘောမတော့ဝဲအထစ်တလုံးတယောက်ဟုတ်လို့ဆင်းကြောင်းနေတာဒီကောင်ပေါ်ကကြည့်ရနောက်ပါကြည့်တော့ဘူးလားဘလောက်လုံးဖြေးသုံးလာရင်တော့တော့မင်းတော့ဘုံဘုံမှာလဲတယ်တော့ကွာကဲငါလောဘယ်လိုဒီမှာဒူးချောက်ခက်ဒူးချောက်ခက်ဒူးချောက်ခက်နော်ဘာသာစစ်ခွေးအခုဟိုဟိုတစ်ဖက်ကခင်းတဲ့တို့မျက်စိမတို့အေယာဝရီတို့သတင်းဌာနတွေပြီးရင်တစ်ဖက်ကကျွန်တော်တို့လောက်ပြီးတာမန်ပြည်သူတွေနော်မဟုတ်တာနိုင်ငံပေါ်တိုင်းပြည်ပေါ်မှာမဟုတ်တာလုပ်နေတယ်တိုင်းပြည်နဲ့နိုင်ငံနဲ့လူမျိုးအပေါ်မှာဖြတ်လို့ဖြက်စီလုပ်နေတယ်လူတွေပြန်တက်မတော်တဲမှာဒီရဲရဲဒီဒီအကုန်လုံးဌာနဆိုင်ရာအသီးသီးမှာရှိတဲ့ဖရဲသီးတွေကိုလက်ရှိအစိုးရတရက်အနေနဲ့အာဏာထိန်းပြီးတော့ဘာမှထိထိရောက်ရောက်ရင်းမယူနိုင်ဘူးဘာမှလည်းမလုပ်ပေးနိုင်ဘူးနော်ခင်ဗျားတို့အဲ့တော့လုပ်ပေးဖို့မပြောနဲ့ရခိုင်မှာဖြစ်သွားတယ်ဖြစ်စဉ်လောက်စားနော်အဲ့ဒီသင်းမော်ကြီးကို drone ဘုံနဲ့ drone ဘုံနဲ့ချဲခံချဲခံရအဲ့ဒီ drone ဘုံနဲ့ချဲခံရတာကိုခင်ဗျားတို့က drone ဘုံနဲ့ချဲခံရတာကိုနော်ဘယ်လိုလဲဆိုတော့တပိတ်လူတွေရုပ်လောင်းရမှာတဲ့เนาะเนาะလူတွေရုပ်အလောင်းရမှာနာရေးလောက်ခွင့်ပြုမယ်လို့ပြီးတော့လူတွေရုပ်လောင်းမရလို့ချင်းအင်းပြင်စင်မပေးဘူးလူတွေရုပ်လောင်းမရလို့ချင်းခင်ဗျားတို့ဟာဟိုပြင်စင်မပေးဘူးလို့ gratuity မပေးဘူးလို့ခံစားခွင့်နေမပေးဘူးလို့ခင်ဗျားတို့ဘလို့ဆိုးရတယ်ခင်ဗျားတို့ဆိုးရပြောပြီစစ်တပ်ကစစ်သားကပါလေခိုးကြောင်ခိုးပဲတေးပေးရမှာခင်ဗျားတို့လုပ်နေတဲ့စောက်ထိုးရင်တော့အင်းနော်အစိုးရကြီးရလဲခင်ဗျားတို့နားသားကအစိုးရကြီးရလဲခင်ဗျားတို့တည်တင်နေပြီနော်တည်တင်နေပြီခင်ဗျားတို့လုံးတင်လုံးတိုက်တာလုံးလုံးတင်နေပြီလို့ပဲထင်တယ်စစ်သားတွေကခင်ဗျားတို့မိသားစုတွေမသေးသေးလို့လားဟုတ်တယ်ဗျာထိုးကြည့်လေစစ်သားမိသားစုတွေခင်ဗျားတလောက်ခင်ဗျားကဘာတိတော့ဒုံးဘုံနဲ့ခြေခံရတော့ဒီဘိတ်မရရင်နာရေးပေးမလို့ဘူးလို့ခံစားဝင်မပေးဘူးတော့ခင်ဗျားတို့ဘလို့စောက်အောင်တော့မျိုးနဲ့
ပြောတာနော်ဘောမလေးပေါ့ပြောတဲ့ကောင်ပြောတာကွာဒီဘက်ကပြောတဲ့ကောင်ဒီဘက်တစ်ဘက်ကအမှန်တရားတွေပြောတက်မတော်ချင်းမတော်တက်မတော်ထောက်ခံတဲ့လူတွေအကုန်လုံး Facebook ဒီမှာ ID နဲ့တို့တို့ပြောလို့မရတော့ဘူးတို့တို့ရုပ်တွေနဲ့နော်ခမားလိုက်ပေါ့တာပေးလိုက်ခမားတို့ပြောတိုင်းပြည်တိစောက်နိုင်ငံတိစောက်ကောင်လေးကိုတိစောက်တာစစ်သားပါလေခိုးတော်ကူပဲသေပေးရဘောမလေးပေါ့ပြီဆိုဟမ်ခမားပထွေးရခမားအေးပထွေးရခမားတို့ငါလုံးမပါဘူးခမားတို့မနိုင်ဘူးလေခမားတို့အေးဟိုကောင်เนี่ย draw ဘုံနဲ့ချာလေအလောင်းဘလို့လို့ရမှာလေခမားတို့ဘာကာဝယ်ပေးနိုင်ဘူးဟိုကောင်เนี่ยစီးရင်ဖြောင်ဖို့စောင်းရေးမှာပါစီးရင်ဖြောင်ဖို့ကိစ္စလုံးတာဟမ်ဟောတရင်ပေးတယ်တရင်ပေးတဲ့ကောင်ကဟောအတန်အနေနဲ့စိုးရင်နေရဟမ်ခမားတို့တော့ခမားတို့ခမားတို့စောင်းယူမထားနဲ့နော်Facebook group မှာခင်ဗျာ VPN နဲ့ခံပြီးတော့မှခင်ဗျာဘန်းခံရတာဘာမှလည်းဖြစ်တည်အဲ့လိုမျိုးခင်ဗျားတို့ဖွင့်ရင်ကောင်ခင်ဗျားနိုင်ငံတော်နာဇာကဝန်ကြီးချုပ်ဦးမင်းအောင်လည်းနေစားပြီးတော့နာဇာကအစိုးရတည့်ရလို့ခင်ဗျားတို့ဖွင့်ရင်ကောင်သုံးပြီးတော့မှ live ကြည့်မသိဘူးဆိုတဲ့စကားမပြောနဲ့အောက်မှာဖြစ်ပြနေတာတွေငါတို့မသိပါဘူးငါတို့ကြီးသတင်းမရပါဘူးလို့ခင်ဗျားတို့မလုံနဲ့နော်ခင်ဗျားတို့စင်ကြေပစင်ကြေဘဏ္ဍာကိုခါးကြမလို့တာနဲ့ပြောတာဒေးကြီးခင်ဗျားတို့ကောင်းမပါရင်နိုင်ငံကောင်းတော်တက်မလို့နဲ့ရှင်းလားဘောမလေးလောင်ပြီဆိုခမားတို့လည်းတပွင့်ဘွားနဲ့ကာဝယ်ဦးကြီးချုပ်ကြီးရောက်တာနိုင်ငံတော်ဝန်ကြီးချုပ်တွေနော်ခမားတို့ကောင်းထဲမှာချီးပဲရှိကြတာဘောမလေးကြောက်ပြီတော့သုံးပြီခမားတို့ပြည်သူလူထုတွေဖြစ်ပြနေတဲ့အရှိတရားတွေကိုခမားတို့မစုံစမ်းမဖော်ထုတ်နိုင်တော့ဘူးလားဟမ်ကစားအောင်မာနာတော့ခါမယ်ချုပ်ကစားတဲ့ပတ်တာနော်အနာကိုတဲ့တဲ့ပတ်တာချုပ်ကဘာတွေရောက်လို့လားဘတို့မှစော်ကားတာမဟုတ်ဘူးသုံးနှစ်ဆိုတာခင်ဗျာကလေးတယောက်ဓာတ်လမ်းထားလျှောက်တတ်နေပြီခင်ဗျားတို့အခုပြည်သူတွေခံစားနေရတဲ့ကုန်စည်နှုံးတွေဟမ်ငတ်တဲ့ပြည်သူကငတ်နေပြီဘောမကြီးခုမှသိတာအမှန်မှန်လေဘာမှသိမပြောချင်ဘူးခင်ဗျားတို့မြေပြင်မှာလက်ရှိအရှိတရားအမှန်တရားခင်ဗျားတို့လက်ခံရမယ်ခေါင်းဆောင်လို့ရင်ခင်ဗျားတို့ဘာကာဝယ်ပေးနိုင်လဲခင်ဗျားတို့အရှက်သားမပြောနဲ့တတ်မတော်သားတော်မှခင်ဗျားဘာကာဝယ်ပေးနိုင်လဲဒုံးပုံနဲ့တိုက်ခံရတာတင်းပေါ်တစည်းလုံးမြုပ်သွားတာကိုတပိတ်ရမှာဆိုခမားတို့ပင်နေပြီမြေအောင်ပြခမားတို့ရှာနေတာအဲလူသေးလောင်းနေဟမ်ဘောမလေးပေါက်ကွဲလေးပေါက်ကွဲချင်စရာပဲဖိအကောင့်သုံးလိုက်အောင်သုံးပြီးတော့မြေတင်မှာဖြစ်နေတဲ့အတန်းနဲ့နားထောင်လိုက်အာငါနိုင်ငံကောင်းဆောင်အောက်ကတင်ပြလာပဲတော့ပါလာမလို့နဲ့နော်အဲ့ဒါဆိုရင်ခမားအစိုးရတည့်မဟုတ်ဘူးနိုင်ငံကောင်းဆောင်မပြီးသားဘူးရှင်းလားနိုင်ငံကောင်းဆောင်ဆိုတာကိုပြည်သူကိုပြည်သားကိုတက်မတော်သားကိုနိုင်ငံတော်နိုင်ငံသားတွေဘောမလေးပြုံးပြီးတော့ဆောင်ဖြည့်ချင်းပေးနိုင်မှာခေါင်းဆောင်ကောင်းတရားပြီးသားတာဗျာခေါင်းဆောင်မှုအင်္ကာရနဲ့ညီမအခုကငါလှုပ်ချင်တာလှုပ်မယ်ငါပြောချင်တာပြောမယ်ငါမသိပါဘူးဆိုမသိလို့ရမှာခင်ဗျာဆောင်ရေးမှာပါအေးလောက်စားဒီဘက်ကလူတွေတေးတာကြတော့ခမားတို့ဆိုးရတရနဲ့ခမားဆောင်သုံးကြရဲဆိုးရရှင်းလားဆောင်ရေးမှာပါဟုတ်ဒါလေးကတော့ဟိုဘက်ရကအောက်တန်းစားဘောမဆောင်ဖုံးကြီးကသူမြတ်ဖွဲ့နေဒီကျွန်တော်ပြပြီးတော့ Facebook မှာတုံးလို့မရတော့ TikTok မှာတင်ထားလို့ကျွန်တော်ပြန်ပြီးတော့ share ပေးတာဆိုတော့ဒီကောင်လောင်းတဲ့ကိစ္စတော့ဟိုတယ်တော့ကျွန်တော်ကြောက်တော့မှာမေးအောင်လေးစစ်ခွေးကျွန်တော်တင်းမောတုံးသိပြောသွားတဲ့အထဲမှာစစ်ခွေးရာပေါင်းများစွာပါသွားတဲ့ကိစ္စတော့ကျွန်တော်စစ်ခွေးတက်တဲ့အရာရှိတွေဟာတေးစင်းမပြဘဲနဲ့လာစားတွေအောက်ချစ်စားတွေလာစားတွေထိုင်ပုံးတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မင်းတို့ကောင်တွေရဲ့တေးစင်းကိုတက်တဲ့နယ်တော့ပြရမယ်တက်တဲ့နယ်တော့ကျွန်တော်ရှေ့တန်းမှာတေးတဲ့เจ้าကိုမပြနိုင်ဘူးဆိုရင်နိုင်လောက်ခွင့်မရှိဘူးပင်စင်လည်းမရဘူးဆိုတော့ဒီကိစ္စကိုဒီကောင်ကနာပြီးတော့ line မို့တက်ပြီးတော့ပေါက်တယ်ဆိုတော့မင်းတို့ဟိုဘက်ကအောက်တန်းစားဘောမာနေမြင်နေတော့ရှေ့မှာဗီဒီယိုပိုင်းကလစ်လေးတခုကတခိုက်တက်တော့အေးရဖန်ဆီးရမိတဲ့စစ်ခွေးတဲ့ကောင်ဆိုရင်ဘယ်လောက်ထိတော့မှဆေးတွေတုံထားလိုက်မှမပြောင်းတော့ဖြစ်နေရေဆိုတော့ကအဲ့တော့မင်းတို့အောက်ရှိစစ်သားတွေစောစီအမြင်မှန်ရပါလို့ငါတို့ကပြောချင်တယ်မင်းတို့တင်ရင်တော့မှပဲမင်းတို့မိသားစုကတေးတဲ့အကြောင်းတက်တည်ပြနိုင်မှာနားရေးဒီကျွန်တော်လုပ်လို့ရမယ်ပင်စင်ရမယ်ဆိုတော့ကမင်းတို့ကလာတာလေအခုချိန်ထိကိုမသေးပါဘူးဆိုပြီးတော့စီးရင်ဖြောက်ပြီးတော့ဘုံနေမင်းတို့ကစစ်ခွေးအရာရှိတွေရှိတယ်ဆိုတော့စောစီအမြင်မှန်ရပြီးတော့အခုချိန်ထိကိုအလိုက်ပြထောင်ပြီးတော့ပြည်သူ့ရင်ဝင်တွေဝင်လာရင်တော့အချင်းမိသေးတယ်လို့ကောင်ဒီနားကနေပြောချင်တယ်ဆိုတော့ကျွန်တော်မောင်နှမလေးကျွန်တော်ထပ်ပြီးတော့ speaker လေးလုပ်ချင်တာကျွန်တော် PRF ကဖေဖော်ဝါရီလထဲမှာပြုလုပ်ထားတဲ့ campaign လေးကတော့ဖေဖော်ဝါရီလ28ရက်နေ့ဆိုအကုန်လုံးမှာဖြစ်တဲ့အတွက်ကြောင့်အခုဆိုရင်တော့ campaign လေးကကျွန်တော်တို့3000ထပ်ဖို့တာ3000ပြရမယ်အချိန်မှာအခုချိန်မှာထပ်ဖို့တာ1000ကျော်ပဲရာသေးတယ်ဆိုတော့ကျွန်တော်မောင်နှမလေးအင်တန်အားလည်းကျွန်တော် PRF မှာကျွန်တော်ဘေးနားမှာခြာပေးထားပါတယ်။တွားရောက်ပြီးတော့ဆက်သွယ်ပြီးတော့ထပ်ဖို့တာတစ်ယောက်အနေနဲ့ပေါင်းဝင်ကူညီပေးပါအောင်လို့ကျွန်တော်ပြောရင်းနဲ့ဒီနေ့မနက်ပိုင်းလေးတစ်ဖက်ကတော့ဒီဗီဒီယိုဖိုင်လေးတွေပဲဆုံးသက်တာဆိုကျွန်တော်မောင်နှမလေးလည်းစိတ်ကျေနပ်မှုရလိမ့်မယ်လို့ကျွန်တော်ထင်တယ်။အဲ့တော့ကျွန်တော်ကတော့ထုံးစံတိုင်းပဲညနေကျမှပဲနောက်ထပ်ဗီဒီယိုဖိုင်လေးတစ်ပုဒ်နဲ့ပြန်လာခဲ့ပါအောင်မယ်။အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေအကုန်လုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းများနဲ့ပြည့်စုံကြပါစေဗျာ။Oh, oh, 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 oh